ตัวปลีปลาပြောနေอ่ะဗောနော်ဒါပေမဲ့ तू ปลีปลาပြောလာကလေးလေးပြချစ်စရာလေးဖြစ်နေอ่ะဗောပလီစီ6ချက်เฮ้မျိုးစုံ तू ပြောတတ်နေပါလားဗောခပဲဆလိုက်တောက်တာမျိုးကိုခောက်တယ်လို့ပဲအဲ့တော့တမီးလေးမှာ talent ရှိတယ်အဲ့ဒါကိုအနောက်ကနေကောင်းကောင်း manage လုပ်ပေးနိုင်မှုလိုပါတယ်အောင်မြင်မှုပေါ်မှာဗောမိဘအနေနဲ့တာဝါတာယာဝါတာမျိုးမဖြစ်ဖို့ဗောနော်ကလေးလှုပ်ချင်ပါမလားဆိုတာမျိုးလို့ထည့်စဉ်းစားပါကလေးမလှုပ်ချင်မဲ့နဲ့လှုပ်တဲ့ဟာကလည်းကောင်းတဲ့အောက်ကန်ရလာမှာမဟုတ်ဘူးအဲ့ဒါတစ်ချက်ဗောအားကြောင့် तू ဖဖေကိုလည်းစိတ်အားမာခဲ့တယ်တချို့ဟာရယ်ဆိုအခုငင်းတင်တာငင်းပြောချင်တာပြအာမနာနဲ့ဗောနော်တကယ်တကယ်ခံရမှာကိုနဲ့ကိုကလေးပဲခံရမှာဗောနော်အဲ့ဒီတစ်ချက်ပေါ့အတမီလေးမင်းစင်ချစ်ကတော့အများပြည်သူကလည်းချစ်တယ်သူကိုယ်တိုင်ကလည်းတော်တယ်စကားတက်တဲ့ကလေးလေးပေါ့အဲ့တော့စိတ်လည်းသူ့ကိုစတွေ့ရဲ့အချိန်မှာဗီဒီယိုလေးကိုကြည့်ပြီးတော့သူ့ကိုလည်းသူ့ရဲ့အိမ်ပြန်ခြင်းတဲ့တောကကိုလည်းကိုချင်းစာတယ်ဆရာတယောက်ရဲ့ဗျာများနေတဲ့တောကကိုလည်းကိုချင်းစာသွားတယ်ပေါ့နော်အဲ့ခရေကသူတို့ကိုရင်းနှီးနေတာပေါ့နောက်ကျတော့တမီလေးတို့ကတမီတို့ရဲ့ရွာအခြေအနေကိုကြည့်လိုက်တဲ့အခါမှာပေါ့နော်ဟိုလက်စစ်မီလည်းမရှိဘူးဆရာဝင်လည်းမရှိဘူးနောက်တစ်ခုကကျတော့ဒီစေးဆိုင်တွေလည်းမရှိဘူးပေါ့နော်ဒီကုန်းရဆိုင်လေးတွေမုန်းဆိုင်လေးတွေမှာတော့စေးဝယ်လို့ရပေမဲ့စေးဆိုင်တွေလို့တတိချာမရှိဘူးပေါ့အဲ့လိုကျမရဲ့ဆောင်မှုတအားအားနဲ့အဲ့တော့ကိုကိုနိုင်ကကြာအခမဲ့ကျမရဲ့ဝန်ဆောင်မှုပေးနေတာဖြစ်တဲ့အတွက်ကိုပေးခြင်းနဲ့ဟာနဲ့သူတို့လိုအပ်ချက်နဲ့ကိုက်ညီနေတာဖြစ်တဲ့အတွက်ဟာသမီးလေးတို့ရွာကိုသွားမယ်နောက်တစ်ခုကသမီးလေးကိုအလုပ်အပ်တယ်ပေါ့ဘာလို့လဲဆိုဒီကလေးလေးကသူ့ရဲ့ဆန်လေးနဲ့တက်လာတဲ့အခါမှာဒီကလေးကိုအားပေးခြင်းနဲ့သူလည်းအလုပ်လုပ်တဲ့အခါကျတော့သူလည်းမုတ်ဖို့ရတယ် talent fees ပေါ့နော် talent fees ရတဲ့အခါကျတော့အလုပ်လုပ်ရင်ပတ်စံရတယ်ဆိုစိတ်ကလေးကလေးကဝင်သွားတယ်အဲ့တော့ကလေးမှအလုပ်လုပ်ချင်စိတ်အဲ့လို mindset တခုကလေးကိုလည်းပေးသွားနိုင်တယ်နောက်တစ်ခုကသမီးလေးကိုချစ်တဲ့ပရိသတ်တွေကသမီးလေးကိုကြည့်ရင်းနဲ့အတူအခမဲ့ကျမ်းမာရေးဆောက်ရှောက်မှုကောစံတာသမီးလေးနောက်မှာရှိနေပါလားအခမဲ့ကျမ်းမာရေးဆောက်ရှောက်မှုငါတို့လည်းယူနိုင်ပါလားဆိုရဲသတင်းလေးပေါ့အဲ့ဒါလေးလည်းရသွားမယ်ဆိုရဲရည်ရွယ်ချက်လေးနဲ့ပေါ့ဒါမေးဖေလို့အဖေမေးအတူဆရာမတောက်တာစိတ်ဟမ်မမေးလေးတည့်ချက် तू ကစကားတက်တယ်ဟောစကားတက်တယ်လူကြီးတွေပြောတာပြူတာတို့ तू ကကြားပြီးတော့ live ပြောတယ်ထင်ပါတယ်တချို့စကားလေးတွေကြာ तू on the spot ဘယ်လိုပြောတယ်လဲဆိုရောမသိဘူးပေါ့နော်တချို့တွေကလည်းမွေးရပါဒီ visa မှာစကားပြောဆွင့်ရင်ကောင်းတာမျိုးလေးရှိရပါဘူးတမီးလေးကအဲ့လိုမျိုးလေးတွေ့ရပါတယ်ပြီးတော့နောက်တစ်ခုအားလုံးလည်းတွေ့ပါတယ် camera ရှိမှ तू တရုပ်ဆောင်ပြီးဟေ့ဆိုရင်ညနေသေးမျိုးလုံးသေးလုံးဝမဖြစ်ဘူးလုံးဝအသက်ပါတယ်တကယ် item နေနဲ့အတန်အနေမြင့်နေနဲ့ပြောနိုင်တယ်ပေါ့နော်အဲ့တော့ तू ဒီ camera နဲ့ပတ်သက်ပြီးတရုပ်ဆောင်တာနဲ့ပတ်သက်ပြီးတော့အရင်ရှာဖြစ်နေတာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့လူအများကြီးရှိမှ तू မလုပ်ဘူးပေါ့နော်ခုနပြောသလိုပဲသူဒီကင်မရာထောင်ထားပြီးတော့သူ့မမနဲ့သူနဲ့နှစ်ယောက်တည်းရှိမှသူအဲ့စကားနဲ့အဲ့ item တွေထွက်တာသူ့ဝိုင်းကြည့်နေဘူးမှမလုပ်ဘူးအဲ့တော့အဲ့လိုမျိုးရှိတယ်နောက်တစ်ခုကစိတ်ကိုဆိုရင်သူရင်းနှီးတယ်ချစ်တယ်ဆိုပေမဲ့ရရောက်ချင်းမှသူ့အတွက်လူစိမ့်မယ်အဲ့လိုလူစိမ့်ဆိုရင် तू ကအလဘုန်တည်းနေရမျိုးမလုပ်ဘူးအဲ့လိုမျိုးစကားတွေတတိတတာမပြောဘူးရင်းနှီးသွားတော့မှသူ့အတွက်ဒီလို comfortable ဖြစ်တယ်ပေါ့ကိုယ်နဲ့နေရတောင့်တတာဖြစ်တယ်သူ့စိတ်ထဲမှာ safe ဖြစ်တယ်လို့ခံစားရတော့မှသူဒီခုနပြောတဲ့စကားတွေတက်တာဒါခလေးတိုင်းဒီလိုပဲလာမှာပဲမိနာမေကဟာလေးလေချက်ကလေးလားဟုတ်တော့ကွာခုမှကြောင်းတက်တာနှစ်လပဲရှိသေးတယ်။တော၅နှစ်နဲ့2လရှိပြီကလေးအတက်ကလေ။အဲ့တော့ကြောင်းကိုစသွား2လကျော်ပဲရှိသေးတယ်ဆိုတော့ခုမှပူနွေးနွေးမိခင်ရင်ခွင်အိမ်ကနေ तू ကခွဲရတာဖြစ်တော့ तू ကဒီဟာကြီးကိုမခံစားနိုင်ဘူး။ तू ဗီဒီယိုထဲမှာပြောလို့ပဲ။ပပကြီးကအောင်မေးလို့ပါ။တကယ်ကိုအောင်မေးတယ်။တကယ်ကို तू အိမ်ပြန်ချင်တယ်။အိမ်ပြန်မှုအတွက် तू ခေါင်းစဉ်တွေမျိုးစုံရှာတယ်။အဲ6လောက်ကကိုက်ရတာနဲ့ဘိုက်ကစားရတာနဲ့အိမ်ကြီးကပြရတာနဲ့မျိုးစုံပေါ့နော်။သဘောကျဖို့ကောင်းတာ။ဆရာပြောတဲ့အခွန်နဲ့အခွန်တာ तू ကတခုံးမကြံပြန်ပြော။ဟိုလိုပြန်ပြောရမို့ဘူးလို့ပဲ။ညသူကပလီပလာပြောနေတာပေါ့နော်ဒါပေမဲ့သူပလီပလာပြောတာလေကလေးလေးပြချစ်စရာလေးဖြစ်နေတာပေါ့ပလီစီ6ချက်ဟဲမျိုးစုံ तू ပြောတတ်နေပါလားပေါ့အဲ့တော့မမစကားမှရှိရဲစကားကြီး10မျိုးအဲ့စကားကြီး10မျိုး तू ကသူ့မှာ तू တုံးသွားတာဘလို့ရှောင်ပြီးပြောမယ်ဘလို့ပြောမယ်ဘလို့ပိတ်ရင်ဘလို့ရှောင်ပြောမယ်ဆိုတော့ तू ကပြောတတ်နေတာမျိုးတွေ့ရတာပေါ့နော်အဲ့တော့အဲ့သူ့စကားပြောတတ်တာအမူအရာလေးလောက်တဲ့ talent လေးကိုအသုံးချပြီးတော့ပေါ့နော်ဟိုကလေးကဘလို့ပြောမယ်ကလေး influencer တယောက်အနေနဲ့ရှိွားစေခြင်းတယ်ပေါ့နော်အဓိကစိတ်အရင်တော့ကလည်းပြောဦးပဲလူတယောက်ကဝုန်းနဲ့အခုခေတ်ကပိုးလွယ်တယ်အောင်မီလို့ပြောအောင်မြင်ပြီးတော့ခါကြရင်ဝုန်းနဲ့ပြန်ထိုးကြပါအောင်အဲ့ဒါဘာကြောင့်လဲဆိုတော့သူ့မှာ talent မရှိလို့ပေါ့နော်အဲ့တော့ရေရှည်ရည်တည်ဖို့ဆိုရင်အောင်မြင်မှုကဒီလိုတက်သွားပြီဟေ့ဆိုရင်ဒီလိုထိုးမကြဘဲနဲ့ဒီလိုတက်သွားပြီးတော့မြင်းတန်းလေးတိုင်း steady လေးဖြစ်ဖို့လိုတယ်အဲ့လိုဖြစ်ဖို့ဆိုရင် talent တစ်ခုရှိရမှာပေါ့အဲ့တော့တမီးလေးမှာ talent ရှိတယ်အဲ့ဒါကိုအနောက်ကနေကောင်းကောင်း manage လုပ်ပေးနိုင်မှုလိုပါတယ်အဲ့တော့နောက်တစ်ချက်ကကြာဒီပေါ်မှာကြောင်းကြောင်းအများကြီးရရတယ်စနေအများကြီးရရပေါ်မှာအောင်မြင်မှုပေါ်မှာပေါ့မိဘအနေနဲ့တာဝါတာယာဝါတာမျိုးမဖြစ်ဖို့ပေါ့နော်ဒါလေးကကြာစေတနာစကားလေးပြောချင်တာပါအဲ့လိုမျိုးပေါ်မှာတာယာမတော်မျိုးမဟုတ်ဘဲနဲ့အဲတချို့ကိစ္စမျိုးတွေမှာဆိုရင်ကိုယ်တပီကိုဘက်ကကာကွယ်တင်တာကာကွယ်ငင်းတင်တာငင်းပေါ့နော်အဲစိတ်ဆိုရင်အခုကြားတဲ့အချိန်မှာဟိုမှာလူကြီးတယောက်ကတော့ဒီ acting ကိုမကြိုက်ဘူးမလားမကြိုက်ရင်ပြန်လုပ်ပြန်လုပ်မဟုတ်ဘူးကောင်းတယ်ဒီ acting ကောင်းတယ်ဟိုကောင်းတဲ့ acting များရမယ်ထပ်ခါတလဲလဲပြန်လုပ်ခိုင်းလို့ရတယ်ဒါပေမဲ့ငားနေခလေးကိုအဲ့လိုသွားလုပ်ခိုင်းလို့မရဘူးလေ
คลีสัวแท้สินซ่ามั้ยกูตะมีเลดาสวยไอ้ลูกทักขาทักขาลุกไคมาล่ะบ่ไอ้ลูกမျိုးสินซ่าออกมากูเซ็งตัวกูตะชู่จ๋าแล้วဖြစ်နိုင်มาได้คลีเนี่ยยีนี้ๆไม่ရှိတော့ตะบ้อมาป่าวคลีนี่กูบลูไก่ด้วยมาไม่ติดบ่โหจ่อญาตะมาเนี่ยซีบัวไอ้โรงงานชินเนี่ยจ๋ากูจ่อญากูจ่อญาบ่เว้ยตรุขาวเนี่ยมาရှိดิคลีนี้เป็นมั้นนี่มะล่ะคลีนี้ใส่แต้มมานิวซูนี่มะล่ะอะห่าโหไม่ตวยอูบ่เนาะเซ็งอ่ะดีเนี่ยมานอกแท้ย้ายแม่จ่อญาโรงงานชินนี่กูมิตรยักษ์แข่งจินตาบ่ดิตะมีเลปักกูเลยสินซ่าเสียจินมาได้คลีเป็นมั้นนี่มะล่ะคลีลุกฉินบ่มะล่ะสุดามิวนี่กูแท้สินซ่าบ่คลีไม่ลุกฉินแม้เนี่ยลุกแต่หาอ่ะแหละก้าวเนี่ยออกกันยะลามามะห่อบูอะตะเฉ็บบ่อะจังตุ๊เฟ่ๆโหเลยเซ็งอ่ะมาแก่ตะเฉ็บหวายซื้อกูยิ้นเต็นน่ะยิ้นပြောจินน่ะเปียอามนาเนี่ยบ่เนาะตะแกะตะแกะคันอ่ะมาโกเนี่ยกุกะเลပဲคันอ่ะมาบ่เนาะไอ้ตะเฉ็บบ่พี่แล้วตุ๊เฟ่อ่ะปัญญาเยโหอุษาไปดิจ้องเป้ยแยกมาเว้ยย้ายตาမျိုးบาญญาบ่กูสุเลยคลีอ่ะเสี่ยงวินผิดฉินเนี่ยบาญญาสุดาก้าวมาเลยดีหาลักษณะนี้ดูတွေ့ရတယ်အဲ့တော့ရေရှည်မှာတော့တမီးလေးကိုဟိုဆက်ပြီးအောင်မြင်မှုဆက်ထိန်သွားနိုင်မှုဆိုရင်တော့ခုနပြောသလိုပဲအဲစီဝါရေးတမားရင်းနဲ့ဒီလောက်ရတဲ့အခါမှာညင်းတင်တာညင်းပြပြတတပြောတင်တာပြောရမယ်အာမနာရဘူးနောက်တစ်ခုကခလေးရဲ့အရေးချင်းလေးကိုမိဘကကောင်းကောင်းလေးကင်တွယ်တတ်ဖို့လိုတယ်အောင်မြင်မှုပေါ်မှာตาရစီမျောပြီးတော့မလွတ်သွားဖို့ပေါ့ဒါလေးကတော့တကယ်မိသားစုရောခလေးရောမေတ္တာရှိလို့စေတနာနဲ့ပြောတဲ့စကားလေးပါသူအားတဲ့ကြောင်ညာတွေရရတော့မင်းသမီးဖြစ်ကျင်လာလို့မေးရောဖြစ်ကျင်တဲ့ဆရာဝန်ဖြစ်ကျင်လာလို့ပြောရဲဆိုတော့အကောင့်တော်တော်ဝမ်းသာသွားတာပေါ့နော်ကလေးရဒီပညာရေးဘက်မှာလည်း interest ရှိရလို့ပြောရမှာပေါ့အဲ့တော့ကောင်းတယ်ဒီဆရာဝန်ဆိုအဲအတမွေးဝမ်းကြောင်းဒီကလေးစမ်းကောင်းကောင်းမကောင်းကောင်းရုပ်ချောချောမချောချောအသက်ကြီးကြီးငယ်ငယ်ရက်တီလို့ရတယ်မြန်မာနိုင်ငံမှာပဲဖြစ်ဖြစ်နိုင်ငံခြားဘက်သွားသွားဒီ profession ကရက်တီလို့သွားတယ်ထပ်ပြီးတော့အဆင့်မြင့်ပညာတွေကိုလေ့လာသွားနိုင်တယ်ပေါ့နော်လေ့လာသွားနိုင်ပြီးတော့သူ့ကိုနောက်ဆုံးချိန်ထိသမင်းကျေးသွားနိုင်မယ်အလုပ်ပေါ့နော်အဲ့တော့ကောင်းဝမ်းသာတယ်အားပေးရပေါ့နောက်တစ်ခုကအပြင်မှာတွေ့ရခါကျလည်းမေးကြည့်ရောလဲဟုတ်တယ်ဆောင်းဝင်းဖြစ်နေတာတဲ့ဆောင်းဝင်းဖြစ်နေတာအားကြောင့်ဆရာသူ့အတွက်ကိုဒီဆရာဝင်းကစားရဲ့ kit လေးပေါ့နော်နှစ်ချက်တည်းစေတိုးအပ်တည်းပါအဲ့လို kit လေးတွေဝယ်သွားပေးရင်တော့မိုးတွင်းဘက်ဆိုတော့သူ့မိုးကရင်းချီလေးပြီးတော့သူမှာတဲ့ရုပ်ဘာဘီရုပ်ကလေးနဲ့ရုပ်ပဲချောကလက်ဘူးအားလေးတွေပေါ့ကလေးကြိုက်တဲ့ဟာမျိုးတွေသူကမမှတ်တတ်ဘူးသူကမမှတ်တတ်တော့ကိုကကြိုက်တဲ့ဟာလေးတွေကောင်းလို့ရာလေးတွေဝယ်သွားပေးရတာစကားပြောခက်တဲ့တည်းမှာမပါဘူးသူဘယ်လိုတမ်းမဲ့အချက်တစ်ချက်ကတော့ तू ကစိတ်နဲ့တအားရင်းနှီးွားတာပေါ့နော်ကို့အရင်ရင်းနှီးပြီးကို့နားမှာခေါင်းထိုးအဲ့ဥမာတခြားသူတွေရိုက်နေတဲ့အချိန်မှာ तू ကို့ပေါင်ပေါ်မှာလာအိတ်ပြီးတော့အယုံနဲ့ဆော့အဲ့လိုမျိုးနေနေတာပေါ့ဟိုကို့ကိုမမေးကြီးမမေးကြီးခေါ်ပြီးတော့နေနေတာဆိုသူ့တက်ကလူစိမ်းမဟုတ်တော့ရင်းနှီးွားတယ်ရင်းနှီးွားတယ်ဆိုတော့ပြောဟိုကပြောချင်တာကချော့ခိုင်းစရာမလိုတော့ဘူးကွနော်သူ့ဘာသူအစင်တပြေလောက်တယ်နောက်တစ်ခုကကြတော့ခုနကပြောလို့ချွတ်တယ်ရိုက်တဲ့အခါကျရင် तू ကကင်မရာမန်နဲ့အများကြီးကြည့်နေတာ तू မကြိုက်ဘူးအဲ့လိုမျိုးကြည့်ဆိုသူဘာမှမလုပ်တော့ဘူးမင်းတိုင်းမင်းကောင်းငုတ်ပြီးနေတယ်ပေါ့ဘာမှမပြောအဲသမီးလေးပြောနေမှာမဟုတ်ဘူးအကောင်လုံးကထပြီးတော့ဖက်ထော့သွားတယ်ကင်မရာလေးထားပြီးသူ့မမနဲ့သူနဲ့နှစ်ယောက်ထဲပဲနေရအစကတော့စိတ်ဝင်တော်မှာရင်းပြီးတော့မမေကြီးကနေခဲ့တယ်မမေကြီးကတော့ဆရာဝန်ဆိုမမေကြီးကနေခဲ့ကျန်တဲ့သူကအကုန်စင်းသွားတယ်မဲတော့အစင်းသွားလက်ကပါသေးအဲ့လိုပြောလိုက်သေးအဲ့တော့သူ့မမေကြီးရဲ့သူ့အမရဲ့နေပေါ့ तू ကအဲ့လိုပြောတကယ်ကြတော့စိတ်ရှိနေတော့လေသူစကားမထွက်ဘူးသူ့အမပဲ तू ကရတာအဲ့တော့မှဆရာမစင်းသွားပေးရမလားတစ်ချက်မေးကြည့်ကြည့်လိုက်အောင်ဆိုအနားလေးတိုးကပ်တိုးလေးမေးတော့မှခေါင်းချိန်အဲ့တော့မစင်းရပါအစင်းသွားအဲ့တော့သူ့အမနဲ့သူနဲ့နှစ်ယောက်ထဲကျန်တော့မှဒီခုရှိရှိခုမှဘာပါဘလို့ညာအမလေးအိုက်တင်နေအကုန်ထွက်လာတော့လားကင်မရာရှိုင်းတော့ဖြစ်တာပေါ့မမေကပြောတယ်ခပဲဆလိုက်တောက်တာမြူကိုခောက်တယ်လို့ပဲတဲ့အမလေးဟုတ်ပါပြီတော့ကလေးလေးရဲ့ဒါအင်ဂျင်ရှင်နဲ့စိတ်ကလေးကိုကိုချင်းစာမိရဆိုတော့လေအဲ့ခါလေးလေးနည်းနည်းပြပြပေးပါဦးမောဟုတ်အဲ့ဒါစိတ်ရငယ်ဘွားပေါ့နော်စိတ်ရငယ်ဘွားအဲ့ဒါအာစိတ်အစေးရေးရေးထားတယ်ဆိုရင်အဲ့ဒါဘာလဲဆိုတော့စိတ်မူကြုံတော့ပါပေါ့နော်ကြောင်းသွားတဲ့အခါမှာအမေနဲ့ခွဲရလို့ငိုတာပေါ့နော်အဲ့ကြောင်းမှာမူကြုံမှာမပြုတ်ဘူးမကြောင်းအကြောင်းမှာစင်စိတ်ကအများနဲ့ငိုတယ်ကြောင်းမပြုတ်ဘူးစာမလုပ်ဘူးအများနဲ့အတိုင်ခံရတယ်ပေါ့နော်အိမ်ရောက်အမေပါလို့တမီးကိုထားခဲ့တာလဲပေါ့အမေကိုအမေကိုကြည်ကြပေါ့အမေကကြာမဟုတ်ဘူးတမီးအမေရရှိတယ်တမီးကိုမူကြုံတာကြောင်းကြည့်နေအမေကိုမတွေ့ပါဘူးမဟုတ်ဘူးမင်းကမုတ်ဆိုင်ရမှာအန်တီနဲ့စကားပြောရင်ကြည့်နေတာကိုကတော့အမေကိုမတွေ့တော့ငိုတာပေါ့လေညာညာပဲရောက်ပြီဆိုရင်အမေကပကတ်ထဲမှာစိတ်ကိုအဲ့နှိမ်ဝင်ရဲ့မိမိလေးရဲ့မိမိကြောင့်ပေါ့ဝိုင်းဝိုင်းဆက်ဆက်ဝါလုံးကိုရေးအမေကြောင့်ကိုသွားမယ်ပေါ့အဲ့အဲ့တချင်းအမေဆိုပြီးဆိုပကတ်ထဲမှာကိုကမြေပေါ့ပေါ့ပေါ့ကြာတာစိတ်ထဲမှာငငယ်တော့ဘာလို့ထင်စဲအဲ့တချင်းကအမေထွင်တာတဲ့တချင်းလိုပဲထင်တာအမေတချင်းပေါ့အဲ့လိုပဲထင်ခဲ့တာအဲ့တော့အဲ့တချင်းကိုကြားလိုက်ကိုမဝမ်းနေရတယ်ငိုကြွေးရတယ်ဟိုအများတန်းဒီ9နှစ်5နှစ်ကလေးဆိုတာမိဘရေကွေးနဲ့ပထမဆုံးခွဲပြီးတော့မူကြိုးချောင်းကိုသွားရတာဟုတ်အဲ့တော့သူ့အတွက်ဒီပုံဝင်ချင်းစိတ်မှာမပျော်နိုင်ငွေထွေးမှုတွေသူမရတော့ဘူးအဲ့တော့မီတစင်ချစ်လေးပပယူအောင်မေ့တယ်ဆိုတာတကယ်ကိုထပ်ထူထပ်မြောက်ကိုချင်းစာမိတယ်ငငယ်လေးအဲ့တော့ငေတော့ကအဲ့လိုဖြစ်ခဲ့ရပါဟုတ်ကဲ့ဟုတ်တယ်အဲ့အစေးရေးထားတယ်စောက်ဘယ်စောက်ထဲမှာပါလဲစက်ကောင်းစက်မီလွမ်းတော်မူတဲမှာလားစက်ကောင်းစက်မီတဲမှာပါတယ်အဲ့စာအုပ်ထဲမှာရေးထားတယ် Facebook မှာလည်းတင်ထားတယ်အကြောင်းရင်းတော့ပြန် share ပေးအောင်ပဲကိုယ်တိုင်းရေးဆက်ထားကိုယ်တိုင်းရေးထားတာကိုယ့်ရဲ့အဲ့တုန်းကဝန်းနေတာပေါ့နော်အမေနဲ့ခွဲရတဲ့ငါ၄၅နှစ်ရွယ်ကလေးရဲ့ခန်းစားချက်ကိုပြန်ရေးထားတာအဲ့တုန်းကဒါဆိုရင်ဒါ meditation နဲ့မှလည်းတော်တော်လေးတိုက်ဆိုင်တယ်တော်တော်လေးတူရယ်ပေါ့နော်ကိုယ့်ရဲ့ငယ်ဘဝကိုပြင်မြင်ရတယ်ပဲဒါပေမဲ့ကိုယ်သူ့လိုတော့စကားမတက်ဘူးသိကြတယ်သူကကိုယ့်ထက်အများကြီးတက်တယ်အဲ့ကြောင့်ဆရာထက်လည်းစောင်းထက်တယ်ဖေထက်တလားကြီးရယ်ဆိုတာသူအဲ့လိုရှင်နေတာOh, that's it.
ီနေ့ကတော့စိတ်မွေးနေကိုပေါ့နော်မတရားတစ်ခုလောက်ချင်တာပါဘာလို့လဲဆိုတော့မနစ်ကလည်းမြန်မာနိုင်ငံမှာမရှိဘူး UK မှာပြီးတော့စာမေးပွဲ exam stress တွေတက်ပြီးတအားငိုခဲ့ရတာဖြစ်တဲ့အတွက်ငွေနေကိုတော်တော်ဝမ်းနည်းခဲ့ရပါတယ်အဲ့တော့အခုချိန်မှာကျတော့ကိုချစ်တဲ့နိုင်ငံမှာကိုချစ်တဲ့ဒီစာပေဟောပြောတာတွေရိုက်ခွေးတွေစာရေးတာတွေပြန်လုပ်ခွင့်ရတဲ့အတွက်ဟာဒီခွင့်ရေးကိုရတော့မှာပေါ့နော်အမှတ်တရတစ်ခုလောက်ဝါမယ်ဆိုပြီးတော့တွေးတယ်အဲ့ဒီခါမှာကိုကိုနိုင်ကလည်းဆရာဝင်လည်းဖြစ်တယ်ပြီးတော့အခုချိန်မှာစေးတွေရာလည်းဈေးတက်တယ်ပြီးတော့ကိုချစ်ချစ်ကိုအခမဲ့ဂျမ်းမာရေးကောဆန်တာနဲ့စိတ်ထဲကျတော့အခမဲ့ဂျမ်းမာရေးဆက်ရှောက်မှုပေးနေရဖြစ်တဲ့အတွက်စေးလေးလှူလိုက်မယ်ဆိုရင်အများအတွက်အကျိုးရှိမယ်ပြီးတော့တို့အခမဲ့ဂျမ်းမာရေးဝန်ဆောင်မှုယူလို့ရတယ်ဆိုတဲ့တင်လေးပေါ့အဲ့ဒါလေးကိုဂျမ်းမာရေးအလှူလေးနဲ့ပေးလိုက်မယ်ဆိုပြီးတော့လုပ်ဖြစ်သွားတာပါရှင့်ဆက်ရှင်နှစ်တည့်ရရောမွေးနေ့တည့်ရကြိုလောက်တာဖြစ်တယ်ဆက်ရှင်နှစ်ပြည့်ဖို့တည့်ရလို့ဒီဒီနေ့ကဒီဟိုမိရထားတိမ်မြူမိရထားဝင်းမှရှိရပေါ့နော်အာနေထိုင်တဲ့သူတွေအကုန်လုံးအစေတော့မပေးနိုင်ဘူးဒီမှာတော့အင်ဂျီ6ဝါကျော်ရှိရလို့တော့ပြောရမစိမ်းအားစိမ်းတော့ကဒီနေ့400ကျော်အတွက်ဆေးတွေပေါ့အခြေခံအိမ်သုံးပေါ့ဖျားနာကြိုက်ခိုင်းတောက်တာအလယ်ဂျီဖြစ်နေနှာဆေးနှာမဝင်တောက်တာဝမ်းပြောက်ဝမ်းလျှော်ရင်တောက်တာပြက်ခါကြရင်အခုချိန်မှာဟိုတုတ်ကွေးတွေပါဖြစ်တယ်ဆိုတော့ mask လေးတွေပေါ့အဲ့ဒါလေးထည့်ပြီးတော့ထူလာပါပြည့်ရခါကျခုနပြောသလိုပေါ့တို့အရေးရဲ့အကြောင်းညာရင်းညတာဖြစ်တယ်ဆိုရင်စိတ်တို့ခွန်ရှိရှိခွန်ကိုဖုန်းဆက်ပြီးတော့ကျမ်းမာရေးဆောက်ရှောက်မှုဆရာဝန်တွေကိုအခမဲ့ပတ်စံမကုန်မဲမေးနိုင်တယ်ဆိုပါလေပေါ့အဲ့ဒီသတင်းလေးပါထည့်ပြီးပြောပြပါရှင့်